ကိုဗစ် -19 ရ <laughs> ောဂါကူးစက်မှုနှင့်အဒီပြူလနာတေဆုံးမှုမြင့်တက်နေတဲ့မြန်မာနိုင်ငံမှာအဒီပြူလနာတေ6093မှတ်မှန်တွေ့ရှိခဲ့ပြီးတေဆုံးသူ248ဦးရှိတယ်လို့ကျန်းမာရေးအကူအညီထားရဲရဲ့ဇန်နဝါရီ22ရက်နေ့ညနေပိုင်းချိန်သတင်းထုတ်ပြန်ကြရတည်ရပါရယ်တက္ကသိုလ်မှဆုစုပေါင်း16590ကုကိုစစ်ဆေးခဲ့ရာမှာအဒီပြူလနာတေ6093ကိုတွေ့ရှိခဲ့တာဖြစ်ပြီးပိုးတွေ့ရှိမှုရာခိုင်နှုန်းမှာ36.83ရာခိုင်နှုန်းရှိပါရယ် အဒီပြူလူနာတရရဲ့အပေါ်တွင်မြန်မာနိုင်ငံမှာကိုဗစ် -19 တိပြူလူနာစုစုပေါင်း3,4663ဦးရှိလာပြီဖြစ်ပါတယ်။အဒီပြူလူနာရေတဲကနေဆေးရုံကနေစင်ဝင်ရရှိသူ3,600ဦးရှိပြီးဆေးရုံကနေစင်ဝင်ရရှိသူစုစုပေါင်း3,889ဦးရှိပြီးဖြစ်ပါတယ်။ဂျန်ရှိတဲ့အဒီပြူလူနာရေတဲမှာကိုဗစ် -19 ရောဂါကြောင့်တေဆုံးသူ248ဦးရှိခဲ့ပြီးတေဆုံးသူစုစုပေါင်း6,814ဦးရှိပြီးဖြစ်ပါတယ်။ ဒီမဏိကမ္ဘာစလုံးလေးကစတင်ပြီးကိုဗစ်တက်တရာလိုင်းဖြစ်ပွားခဲ့ရာတိပြူဒိုနာတွေ့ရှိမှုသိစုံမှုနဲ့တန်တရာလုနာတိစုံမှုမြင့်တက်နေပါတယ်